င်းပါပါဆိုတော့ဒီနေ့သင်ကြားမယ့်သင်ခန်းစာလေးကတော့ပရိသတ်မြန်မာစာရဲ့ဥစုလိုလေးတစ်ပုဒ်ပေါ့နော်ဒီမှာတော့ဘယ်လိုက်ထိကြရလဲဒီလိုလဲဆိုရင်ပေါ်ပါဆွေရဲ့အဲ့တော့ဒီမှာတော့ပေါ်ပါဆွေရဲ့ဒီလောကမြင်ကြည့်ဝဲစာပိုင်းလေးကောက်ထုတ်ထားတာအဲ့တော့တော်လာဆွေမှာပေါင်းကြယ်မျိုးနဲ့ကျုပ်ငယ်စာတိဖြစ်တယ်1919ခုနှစ်မေလ26ရက်နေ့မှာပေါင်းမြင်တယ်เนาะအမည်ရင်းကတော့ဦးကျင်မောင်ဖြစ်တယ်ဦးကျင်ဆွေလို့လည်းခေါ်ကြတယ်မိဘတွေကတော့လည်းမဦးခိုးနေနဲ့เนาะညီမညီမကြီးဦးခိုးဆယ်เนาะဦးခိုးဆယ်နဲ့ဒေါ်လာရင်းလို့ဖြစ်တယ်ဦးကျင်ရှီအောင်ထဲမှာတတိယမြောက်ဖြစ်ပြီးတော့ထောင်ပေါ်ရေလက်ခွန်းခုနဲ့အခုကတော့ရှုမှာမတစင်းမှာ brandy domain ဝတ်ထုတို့နဲ့စာတင်တော့ရနေရလာတယ်ဒါဆိုရင်တမောင်းတော့ရလာတယ်နော်ဝတ်ထုတို့ရဲ့ပါလဲဆိုရင် brandy domain ဆိုတဲ့ဝတ်ထုတို့နဲ့စာပြေတော့ရလို့ရလာတယ်နာဟာတော့ဝတ်ထုတွေကိုဇက်တိုင်ရေးခဲ့ပြီးထောင်ပေါ်53ခုနဲ့မှာကျုံဝဲရသည်ဝတ်ထုတို့မှာစာပြေတော့ဘောဒီယုတ်ပေါ်စာပြေလို့လည်းရတာပဲနော်ဝတ်ထုတို့ဇက်ပေါင်းနေမှာဆိုရင်ချက်စကျော်စံကြီးပေါ်ဦးကြီးဆွေအဲ့ဒါတွေကထင်ရှားတယ်ဒါသူ့ရဲ့ဇက်ပေါင်းပေါ့သူ့ရဲ့ဝတ်ထုတွေကဇက်ပေါင်းကြီးကဖြတ်စကျော်စံကြီးပေါ်ဦးကြီးဆွေကထင်ရှားတယ်တဲ့နောက်ရအောင်ရနာဘောနောက်ချက်တခုအမှုတည်ရနာလက်ခင်မင်းစီကပေါ့လို့ရတယ်ထင်ရှားတယ်ဆိုပြီးယူနီယံနဲ့ရှေ့ချမင်းကြီးကြည်စာရေးဆရာခီးစဲခီးစဲဖြစ်တယ်တွားရောက်ခဲ့ဘောဒါစီစာပေလိုက်ကိုထူထောင်ပြီးတော့မှသူ့ရဲ့စာအုပ်တွေကိုထုတ်ဝေခဲ့တယ်။ဟာတမဂဇင်းမစာအုပ်ဖြစ်တဲ့အဟိမဂဇင်းကိုလည်းထုတ်ဝေခဲ့တယ်။ထောင်ပေါ်လေးတစ်နှစ်ခုနှစ်မှာဝေဒါအဖွဲ့တောင်းလန်ဖြစ်တော့တဲ့ဖတ်စာပါလာအစိုးရလက်ထက်မှာစာရေးဆရာအတင်းအမှုဆောင်လေးရဖြစ်တော့တောင်းလို့ခဲ့တယ်။အဲ့တော့ဘာလို့လဲဝှထုတ်လို့ပေါင်းချက်စာအုပ်နဲ့ထောင်ပေါ်ဆက်ဆက်တဲ့ခုနှစ်မှာစာပေပိတ်မစာအုပ်စုဝေရတယ်တော်ရတဲ့တန်ရဆောင်ရဲ့ထောက်ပေါ်64မိနစ်မှာမြန်မာစာပြေစုရခဲ့တယ်။နောက်ရောဂါမီမဆောင်ရဲ့ထောက်ပေါ်ခွန်ဆယ်ပြင်းမှာမြန်မာစာပြေစုနေကြည့်ရခဲ့တယ်။သူရဲ့လူစုတွေမှာဘောနောစက်တခုကိုပါခန့်တော့ဟာရုပ်ရှင်ဖြစ်ကိုရရှိခဲ့တယ်။ဒီမှာဆုံးပေါင်းရဲ့ရုပ်ရှင်ကထောက်ပေါ်68မိနစ်မှာအတန်လေးရလေးလုံးအဲဒီဆောင်မှာပေါင်းခဲ့တယ်။အဲဒီနောက်မှာတော့ရှုမှားကရိုက်ခွေလာလို့ဝေးတာရဲ့ဧည့်တွေအကယ်လို့လားဖတ်စပါစကလကိုချင်းကိုချင်းပြင်ရွှေနဲ့ပေါ့နော်ဒါလေးဟာပုံမှန်အင်တန်မှာကြောကြရလို့ရှိနေပေါ့နော်အဲဒါလေးလည်းဆိုလို့ရှိရင်အတန်လေးကတော့ရာလေးလုံးပေါ့နော်နောက်ရှုမှတ်ပါစကလရှုမှတ်ဒါလေးရိုက်တာကတော့လာလို့ငေးဒါလို့ရဲ့ဧည့်သည်ဒါလို့ဆိုတာဒါရင်ဒါလေးပေါ့နော်ဒါရင်ဒါလေးဒါလို့ဟာဧည့်သည်နောက်အကယ်၍ဒါနောက်ပါစကလပါစကလပေါ့နော်ပါစကလပါစကလကတော့ပေါ့နောက်ဒါကိုချင်းပြင်ရွှေနဲ့ဇာတန်းစင်းရပုံမှန်လို့ဟာအဲ့ဒီမှာသူကပေါင်းနေတည်ဆောင်ခဲ့တယ်။နောက်ဟာတာဝတ္ထုတွေဘဝတေဘဝတ္ထုတွေစောင်းပါဝတ္ထုတို့ဝတ္ထုရှင်စသဖြင့်စာလေးပုံစံမျိုးစုံနဲ့ရေးပါခဲ့တယ်။အတော်ရည်လေးကိုစာရေးဆရာဖြစ်ဆောင်မှာကွယ်လွန်ခံလေးလားအထိစာရေးသက်50မီလီနော်။စာရေးခဲ့တဲ့တန်50မီလီလားဆိုတဲ့တည်ရေးသားပြီးတော့စာရင်းချင်းလို့ကိုဇိုင်မမန်လုပ်ခဲ့တာ။ထောင်ပေါ်65ခုနဲ့မန္တလေးရင်းနေမှာပွင့်လွန်သွားပါတယ်ဒါတော့ဒီလူမတော်ဆိုရက်ဝတ္ထုဝင်လေးကိုရေးတဲ့စာရေးဆရာကြီးပေါ်လာဆွေရဲ့အထောက်အပတိလေးပါကဲလူမတော်လူမတော်ဆိုတာလူရဲ့လူရဲ့စိတ်တဘာဝနော်လူရဲ့တဘာဝဆိုတာသူများပစ္စည်းဆိုလကားလူချင်းနဲ့တော့လကားရတဲ့ပစ္စည်းကောင်မှငယ်ရများတဲ့အလိုမျိုးတွေတက်လောပါပေါ့နော်တော့အာမန္တတူအားလေးကြတဲ့အလိုမျိုးဒါလေးလေးပေါ်ရင်ကဒီပါလာပါလို့ထောင်ပေါ်55ခုနှစ်ကနေထောင်ပေါ်60ပြည်နေဒီကျွန်တော်နေခဲ့တဲ့ဘာကလေးဒါကလေးနဲ့ဖြစ်တယ်တဲ့ဒါကတော့ပေါ်55လေးထောင်ပေါ်60ထိရတော့ဒါကလေးမှသူ့အိမ်ကိုရောက်တယ်ပေါ့နော်အဲ့ဒီဘာကလေးဟာရန်ကုန်ကနေခွန်မိုင်အကွာပြည်တန်းမှာရဲ့ရှိတဲ့ချောင်းကြကြဒီခုခေတ်ကတော့ပြန်ကြရင်းားနေကြတယ်ကွက်တူမဟုတ်ဘူးတဲ့ဟိုခေတ်ကတော့ပြန်ကြရင်းားနေကွက်တူကတော့မရှိဘူးလို့မျိုးလည်းမဟုတ်ဘူးတဲ့ရှစ်ခေတ်ကဟောင်းကြီးတွေဖြစ်တယ်တဲ့ပကတိတော်လာတိုင်းနဲ့တိုင်းနဲ့တိုင်းနဲ့ယင်းနေခင်ညားနော်တော်ရတိဆိုတာတိုင်းနဲ့တိုင်းယင်းနေခင်ညားတယ်တိုင်းရတိုင်းစကားကိုလည်းတိုင်းကချစ်ချင်းနာပေါက်တတ်တယ်ပြီးရင်ဒီအားလုံးကအချင်းချင်းဆွေရိပ်မျိုးရိပ်မကင်းတာတွေများတယ်ဆိုတော့တော့အကုန်လုံးကဒီမျိုးနဲ့ဒီမျိုးပတ်ပြီးတော့မျိုးတော်နေကြတာပေါ့ဒီအားလုံးကတရားရောအောင်ရဲ့ငရတိမျိုးမှာအဲ့ဒီများကျွန်တော်အိမ်ရောက်လာရသူတို့စီရယ်ဘုံများပေါ်တော့ဓာတ်တော်ကြီးတရားစီတစီ
ပါတယ်လည်းလုံးဒီတောက်တရပါတယ်စီစီပါတယ်ဒီချိန်မှာလည်းလင်းညို့မှာအီဒီယာစီဟာနှစ်ချက်လောက်ပဲဖြစ်ပေမဲ့လို့ကျွန်တော်တို့စီမှာတော့တဒေါင်ဆယ်များတုံ့အဲတုံ့တော့အလောင်းရတယ်တဒေါင်လုံးဆယ်များရောင်းနေပေါ့တော့တဒေါင်ဆယ်များကိုတမပေါ်3000ပေါ့အဲ့လိုအဲ့လောက်ပဲရသေးတယ်ဒါနဲ့မဲ့လို့လေအဲ့လောက်များပြားတဲ့ဓာတ်တော်ကြီးတွေကိုကျွန်တော်အိမ်မှာလည်းဘာလို့ပါနေလဲတဲ့နော်စိတ်ကူးရတဲ့အခါချက်တစ်ခါချက်တော့နော်15000လောက်သူဖယ်ထားလိုက်ပြီးတော့မှကျန်နေ85000ပေါ့လဲဆွဲနေတဲ့ဟုတ်ခဲ့နော်ထည့်ပြီးတော့မှဈေးကိုသွားဖို့လေလာနေတာဆိုတော့ဈေးမှာပါရမှာပေါ့ကွာဒီတောင်းကြရလည်းမကုန်ဘူးလေအဲ့တော့မကုန်ဆိုတော့အိမ်သားကို15000လောက်ကိုချန်85000ကိုကျန်နေဟုတ်ခဲ့ထည့်ပြီးတော့မှဈေးရမှာရမှာတကယ်တဲ့ပမာဦးဆုံးအိမ်ရှိနေဆောင်လို့အိမ်ကတန်းတန်းကပမာဦးဆုံးပြန်ပြလိုက်တာကတန်းတန်းပေါ့သူရဲ့အိမ်ညဆောင်လို့တော့ကိုစွေးရဲ့ဆွေးကင်းကပါလေတဲ့ပြောင်းလို့လေလူစားမျိုးမိတယ်။အဲ့ဒါလိုမျိုးပါများတဲ့အဲ့ဒီရင်းလာအိမ်မများနေတယ်ဈေးတော်ရမလို့ဆိုပြီးတော့သူကလေသူသွားဈေးပါရောက်မယ်ဆိုတဲ့အကြောင်းလေးကိုပြောပြတယ်။ဒါဖြစ်လာစမ်းပါဘူးလေဒါလိုမျိုးရရှားပါနေဆိုတော့ဆယ်လုံးသားပေါ့နော်။သူ့အိမ်ရှိတဲ့မြေမှာလည်းဆွေးကင်းချလိုက်တော့သူကဘယ်လိုရောက်လဲလို့ပြီးတော့ဈေးဈေးမှာပေါင်းဈေးပေါ့ဗျာတဲ့။တကောက်ကိုဆယ်ပြားတမကုတ်တောင်းလို့ပေါ့တဲ့။သူများမှာသူကဇင်းရဲ့နှုံးသားတိုင်းဇင်းမရောင်းတဲ့နှုံးသားတိုင်းလေးဖြတ်ပြလိုက်တယ်။အဲ့ဒီမှာတန်တန်ကလေးလောက်ခါပါလားရှင်တဲ့ကိုရွာမှာချင်းမယ်လို့ဆိုပြီးတော့မှသူ့ကိုကျွန်တော်တောင်းတယ်။တောင်းတော့လေသူကဂျူရာဆိုပြီးတော့မှသူရောက်လာကတမန်ဖို့ကိုတောင်းတော့ရောင်းမှာဒါပေမဲ့တန်တန်ကတထပို့တောင်းတယ်လေးလောက်ပေးပါဆိုတော့လေသူကကိုရွာသားချင်းဆိုတော့ပေးလိုက်တယ်ဂျူရာ။အဲ့ဒါနဲ့ပဲသူ့အိမ်မှာထွက်လာတော့ကျွန်တော်တို့ဟိုလှမ်းချနေတဲ့နောက်အိမ်ကမချီဆိုအဲ့ဒီဘာလို့လဲဆိုတော့ဆက်ဆိုရဲဟောတာမန်ကြီးဆိုတာညင်းနေညင်းတော့စာရေးဆရာကြီးလက်ဆွဲချင်းတွေကဘာကြီးလဲဗျာငါစမ်းမအောင်ဆိုပြီးတော့မှငါစမ်းမအောင်ဆိုပြီးတော့မှခေါ်လိုက်တယ်တို့ကြီးစုနော်တို့ကြီးစုပါတယ်ပြီးတော့မှတခါဘာကြီးလဲဘာဖြစ်နေလဲအဲ့တော့မှအဲ့ဒီလူလာရဲ့ဘန်းလုံးကြီးပါဗျာတဲ့ဈေးသွားရအောင်လို့ပေါ့ဟိုကလေဒါကဒီတိုင်းပဲပြီးလိုက်တာပေါ့အဲ့ဘယ်လိုအဲ့ဒီကြည့်ရတော့လူရောင်းလေဆိုတာထိုင်ပြီးတော့တမတ်ကို3000ဆိုတော့ဟောကိုတန်းတန်းကတော့4000စစ်တာနဲ့4000ဒီကဲသူလည်းမှန်တိုင်းပေါ့သူကရောင်းလာတော့တမတ်ကို3000ရောင်းလေဒါပေမဲ့ဘဝရဲ့တန်းတန်းက4000တော့4000ပေးခဲ့တယ်ပေါ့အဲဟာတဲ့ကျွန်တော်တော့5000ပေးပြားတဲ့ဟောသူကထားပြီးတော့1900နော်အဲ့တော့လည်းသူကယူရသူကလည်းဟိုတောင်းတဲ့သူတောင်းတဲ့အတိုင်းလေသူကပေးခဲ့တာပေါ့နော်ယူရအဲ့ဒါလည်းအရင်ကနေပါပြန်ထွက်ခဲ့နောက်တစ်ရက်ပါလှမ်းခေါ်ရဲ့နော်လမ်းပေါ်ပါရောဥတော်လာရေးတဲ့ဒါလို့ဒီကမိုင်းတိုင်းရောင်းလို့လားတဲ့နော်လမ်းကြီးတော့အဲရောင်းလို့ဆိုတော့ဒါကမှမဟုတ်ဘူးရောင်းလို့ပေါ့နော်တန်ပြီးတော့ဟောဘုံဒေါ်ကြီးစုကတမတ်5000စီလုံး5000ဒီကလေးအဲတုတ်ကတော့6000ပေးတော့တဲ့နော်အဲဒါထပ်ပြီးတော့ငါပြက်က6000ပို့တောင်းတယ်အဲ့လိုပြောယူပြားလဲနော်ယူပြားတိမ်နဲ့တိမ်လမ်းမြင်နေရတယ်လည်းနောက်တိမ်တော့ဆယ်လို့ရတာလှမ်းပေါ်ရတယ်တဲ့ဟာတိမ်နဲ့တိမ်နဲ့လည်းတိတ်ငုံရတဲ့အခါကျတော့တဲ့ညာကြာပြောရည်ကိုကြာတာပေါ့အဲ့တော့တော့တင်းတဲ့ကားဆွမ်းမောင်ပြန်တယ်ဆရာကြီးကဘယ်ကနေဓာတ်တော်ကြီးကြီးရခဲ့ရတော့တဲ့ငါတင်းကအဲ့လေယူလာတာဗျဒါနဲ့လည်းရှောက်ရောင်နေရသေးလားလကားပြေရောဟဲဟဲတဲ့ကင်းနော်ဒီလောက်ဒီလိုတော်တော်နဲ့နော်မတန်လျာရောင်းနေတာတော့မှအလကားတောင်းနေလို့ပါစီးသေးတယ်ဂျူလီယာကဘယ်တော့ယူလို့သူကလည်းပြေးပါတယ်နော်ယူဘယ်တော့ယူလို့လုံးနေလိုက်တယ်လကားကလာရှင်းတဲ့သူများလိုပဲဝင်ရမှာပေါ့တဲ့လူရောတော့တဲ့အဲ့တော့မအေးတာကတော့တမတ်6000စီလို6000ပေးခဲ့တယ်လို့ပြောတော့ကျုပ်တော့ဝင်တော့ပြီအလူကြီးဆိုတာသူများရဲ့ပုံလို့ချင်တာပေါ့နော်အဲ့တော့သူများ6000ဆိုတော့ခံတော့ရမှာအဲသူရဲ့လူတော်ဘောပေါ့ကလေလူကလည်းနော်သူ့ရဲ့စိတ်တော်ပေါ့နော်အဲခံတော့ပြီဆိုတော့သူကယူရနော်အဲ့ဒါမစိမ့်ခင်ရနေအတွက်နောက်ပိုင်းမလေးတွေကလှမ်းခေါ်ပြန်တယ်အမလေးစာရေးဆရာကြီးကလည်းဓာတ်တော်လေးတွေရှောက်ရောင်းနေတယ်ခေါင်းပုံရဲ့အမြဲကြီးစားဖြစ်နေတာပေါ့ဆိုပြီးတော့ပြောတော့ရောက်နေတော့ကျွန်တော်တော့မောဒီရောင်းရအောင်ကြာရမယ်ဗျာတဲ့ခေါင်းပုံဖြတ်တယ်အမြဲကြီးစားတယ်ခင်မောချင်းနေပေါ့နော်သူကစိတ်တူပါဟုတ်ကဲ့နောက်သူကလူကိုယ်ရဲ့ဓာတ်တော်လေးတွေလိုက်ရောင်းနေမှာကိုရောင်းလာဈေးရောရမှာသူကလူခေါ်ဝင်ကြတယ်ဟုတ်လားဒါခေါင်းပုံဖြတ်အမြဲကြီးစားရမှာဆိုပြောတော့အမလေးရောပါမယ်ရှင်တဲ့လူရောင်းလေးဆိုပြီးတော့မှတခါခလာမလေးမယ်နော်မလေးရခါပြုတ်တယ်လေတမိတ်6000ဆိုတာဟောဖို့ကလောဘကြီးရဲ့ဒေါ်စိန်ကြီးက800ဆိုလို့800ပေးခဲ့ကြတယ်ဆိုတော့လည်းစိတ်လုံးနေပြီနော်အဲ့တော့ကြောင်းလာတော့ဟာအစစ်နဲ့ရောင်းလာတာ6000ပေါ့ဒီမှာကို6000ဒါပေမဲ့ကိုလောဘကြီးရဲ့ဒေါ်စိန်ကြီးက800လို့ခတ်တာပေးခဲ့တယ်ပေါ့ဒီကျမက8000ပေးတယ်ဟောထပ်ပြီးတော့သူကတခါသူရမ်းနေပုံချင်းနဲ့အဲ့တော့8000လောက်ယူရရင်းနေကျွန်တော်ဒီတအိမ်ကောင်တို့နဲ့
စစ်တိုင်းပြီးခဲ့ရင်နောက်ဆုံးခင်းရင်းဒီအိမ်နဲ့73နောက်နေကိစ္စပြည်ရင်20ချိန်အောင်ဆိုတာအိမ်ပြန်လေနောက်ဆုံးအိမ်ကြတော့ဒီမှာပို့73နောက်ပြီးခဲ့နော်အဲ့ဒါလေသူတောင်းတော့ကပြီးတယ်တောင်းတော့သူတောင်းတော့ကျွန်တော်ဒီဆယ်ရင်းရောင်းခဲ့ရဆယ်မှတ်ရခဲ့၎င်းမဆိတ်လေးတွေထပ်ပြီးစွဲပေါ်နေတင်ထားလိုက်တာလေနော်ဒီမဆိတ်လေးပေါ့နော်ဆယ်ရင်းရောင်းတော့ဆယ်မှတ်ရခဲ့တယ်မကြမ်းကြီးပထမဆုံးဈေးပေါက်တန်းတန်းရောက်လာတာစတင်ရေးပြီးတော့ပါပဲ။ကိုစိကျမတော့ဒီမှ4000ပေးခဲ့ပြီ။ဒေါ်ကြီးစုအိမ်ကြတော့5000ပေးသွားဆိုပြီးတော့ဟော။တော့သူတောင်းတဲ့အတိုင်းလည်းပေးခဲ့ရတယ်။နောက်တစ်ရက်5000ပြီးတော့လာပြီးတယောက်ကလာရင်တွေ့တယ်။ဒုတိယဒေါ်ကြီးစုရောက်လာပြန်လားတဲ့။ဆရာကြီးကျွန်တော်ကြတော့5000နဲ့ပေးပြီ။မအိတ်လာရင်တော့6000ပေးသွားတယ်ဆို။ဟော။ရောင်းရင်းရလာကြပြီ။တတိယမန်နေဂျာဒီမှာရှင်ကျမတော့6000နဲ့ပေးသွားပြီဒေါက်တာအိမ်ကခဏတော့ပေးသွားတယ်ဆိုအဲဒါလည်းညောင်တရားဒုက္ခတော့စိန်ဒီမှာကျုပ်တော့ခဏတော့ပေးပြီမန်နေနဲ့တော့6000ပေးသွားတယ်ဇာတိဆရာလုပ်နေပြီဒါတရားလားဆိုပြီးတော့မှတရားဝိတရားလာပြီးတော့ကိုယ်ဉာဏ်သိကြတယ်ဟောရကျွန်တော်ဒီဤသို့တရားဝိတရားလာရန်တွေ့ကြတယ်လို့နောက်ဆုံးအများကြီးရသွားတော့ခင်းရင်းဒီမှာကဒုတိယနောက်ဆုံးမက်ခင်ရွှေရောက်လာနေသည်အနားအောင်ကြီးတော့ဆိုတာတော့နောက်ဆုံး73နောက်နဲ့ပြတ်သွားတဲ့တယောက်ကလွဲပြီးတော့အများဆုံးရပါတော့သူကတော့ဟုတ်လားကျန်တဲ့လူတွေအကောင်အောင်ကသူ့ကိုလာပြီးတော့ပြန်တွေ့ရတယ်။အဲဒီသူကကဲတော်တော်မမလို့ကျွန်တော်တယောက်စီရှင်းပြရစီပမာဥဆုံးမှတန်တန်းကျွန်တော်ကဓမ္မဘုသုံးနောက်ဆိုတာကိုခင်ဗျားက4000ဆီလို့4000ပဲပေးခဲ့တယ်။ခင်ဗျားကျင်တယ်လို့ခင်ဗျားယူထားလိုက်တယ်။ဒုတိယတော်ကြီးစုကကျွန်တော်ကတန်တန်းအိမ်က4000ဆီလို့4000ပဲပေးခဲ့တယ်။ခင်ဗျားလည်းတော့ဒီပါဆိုတာကိုခင်ဗျားလေးတော့ဒီပါဆိုတာကိုခင်ဗျားမင်းငါးတော့ဒီပါဆိုပြီးကျွန်တော်ကငါးတော့ပြီးခဲ့တယ်တတိယမလေးကဒေါ်ကြီးစုငါးတော့ပြီးခဲ့တယ်ဆိုတာခင်ဗျားကကျုပ်တော့6တော့ပြီးပါဆိုလို့ကျွန်တော်6တော့ပြီးခဲ့တယ်ကဲဗျာတယောက်စီပြောနေရှိပါတယ်ခင်ဗျားလိုစစ်တိုင်းတအိမ်တော့ဘုံနဲ့ကျွန်တော်ပြီးခဲ့တယ်အဲ့ဒါခင်ဗျားတို့ကကျွန်တော်ကိုဘုမဝိုင်းမနေမကျင်နိုင်ကြဘူးဆိုတော့ကျွန်တော်ဘယ်နဲ့လုပ်ရမလဲသူတို့တောင်းတော့လည်းပြီးခဲ့တာပဲနော်ရှိလာတာဘုရားတရားတိုက်တော့တာမို့တော့တရားကနော်အောင်မအောင်မဘယ်နဲ့ဘုရားတရားတိုက်တော့ဟုတ်ရခင်ဗျားတို့ဆန္ဒအရာခင်ဗျားတို့စစ်တိုင်းကျွန်တော်ပြီးခဲ့တာလေဗျာကဲဒီမှာဒုစင်ကိုခင်ဗျားကိုကျွန်တော်အလကားယူလဲပြေးမယ်လို့ပြောခဲ့ရမဟုတ်ဘူးလားတို့တို့တို့နော်တို့တို့တရားမြတ်ပြေးဝေစားနေတဲ့နာမှာမန္တိတာကတဲ့ဆရာကဒီလိုလုပ်ဖို့တော့မကောင်းဘူးလေတကယ်ဆိုတစ်မျက်6တောင်းနဲ့6တောင်း9တောင်းပြင်9တောင်းအညီညာစီရောင်းဖို့ကောင်းလေဤတွင်ဒီမှာဘုဆယ်တော်ဆက်တော်ဆက်တော်ရလူတွေကမခံနိုင်အောင်မအောင်လဲတဲ့ဒီလိုတော့လည်းဘယ်ပြန်လုပ်နိုင်တော့မလဲကျမတို့အိမ်မှာချက်ဖို့တုံ့နေတောင်ကြီးကြီးပြန်ပြရမှာဆိုလို့အများကြီးရတဲ့လူတွေရနော်ကဲမဟုတ်ပါဘူးခင်ဗျားတို့ပြန်လာတဲ့တိုင်းကြားကျွန်တော်မရနိုင်တော့မလဲအားလုံးတွေကိုစဉ်းစားနေကြတယ်အနေဆုံးရလိုက်ရတယ်သူနဲ့နာဆုံးခင်နေတဲ့တန်းတန်းကစပြောတယ်တဲ့ကိုစိုးရဲ့ကျမတို့၄00နေရလိုက်တာသက်ဆန်တော်ပြန်ပြီးဖို့ကောင်းနေတယ်ဟောတော့၄00ရလိုက်တာအနေဆုံးခင်နေတဲ့ခါကသက်ဆန်ပြန်တောင်းနေအာဟုတ်ပြီတော့ငါကြီးရောက်ရောက်ခင်ဗျားပတ်စံပြိုင်ပြားဆိုပြီးတော့ပတ်စံဓမ္မကိုပြန်ပေးလိုက်တယ်။ရင်းနိုင်တော့ကြီးစုကကြောက်လဲငါရောက်ငါပြစ်စံပြန်ပေးတယ်။ဟောနောက်ပြရပါတော့ရန်ရော့ရာဤရမိုင်းရတာလေကျမလည်းပြန်ပြီးတော့ခေခေရော့ရော့အားလုံးပြန်ကြ။ခင်ကြီးကြီးပါပြန်ပေးမယ်။ဒါမှလည်းအေးမယ်ဆိုပြီးတော့မှသူ့ပတ်စံအားလုံးကိုပြန်ပေးလိုက်တယ်။ဒါလည်းလည်းအေးပြီပါ။ဆိုလာတော့အလကားရပါပြီ။နော်ပတ်စံပြန်တောင်းတော့တယောက်ချင်းတယောက်ချင်းအကုန်ပြန်ပေးလိုက်တော့သူရတဲ့ဒီကံလုံးကြီးတောင်းနေအလကားရတာတောင်းနေနေဘူးတဲ့ဒီကံလို့တဲ့တဘာဝအလကားရတယ်သူတော့များတယ်ငါကမဲတယ်နဲ့ပွားစီပွားစီလုပ်နေကြသေးတယ်ဆိုတာကတော့ဒါအလကားရပါပြီအလကားရတာ၄00ရတာ၄00ရလို့ငါတော့ရတယ်တော့လည်းငါတော့ရလို့ထပ်ပြီးပွားစီပွားစီလုပ်နေရောတဲ့ကျွန်တော်ကတကယ်ကြာလူလူနမ်းလိုက်နိုင်ဆိုတဲ့စကားဟာကြားဘူးပါလေခုတော့လူလူတော်တော်ဆွေမလိုက်နိုင်ဆိုတာဖြစ်နေပြီပြောလိုက်တော့အင်မတန်နှံ့ပိုးပဲတော့စိန်ကအောင်လေသူကလည်းလက်ထည့်ကြီးကျယ်လူလူဆိုပြီးတော့ပြောတယ်အောင်လေသူကလည်းလက်ထည့်ကြီးကျယ်မှာလို့ညာကဲဘယ်နဲ့ခင်ဗျားခင်ဗျားတို့တန်းတော်ကြီးတောင်ကလားပြေးပြတာတဲ့ဒီနေ့ကလည်းနော်ခင်ဗျားတို့တန်းတော်ကြီးတောင်ကလားပြေးပြတော့ကြောက်စမ်းမအောင်လို့ဆိုပြီးတော့ညင်းမှသူလည်းကြုံးစစ်စစ်နဲ့ပြန်သွားကြတယ်ဒါဟာလူတဘာဝပေါ့လူဆိုတာသူများတယ်လေတာချင်းလေနော်ဒီအာမနာတတ်ဘူးနော်အာမနာတတ်တဲ့ဒီမှာအလကားရတဲ့ခံကြတော့လေငင်းနေညာအဲ့လိုတဘာဝလေးကိုလူမနောဆိုပြီးတော့မှစာရေးဆိုင်တော်ဆိုတာသူတွေ့ရတဲ့တွေ့ကြုံလေးပေါ့နော်သူတွေ့ရတဲ့တွေ့ကြုံလေးကိုဒါလေးကိုရေးခဲ့တာက20ရာစုအရေးထားတယ်လူမနောဒါဆောင်ဖက်တဲ့စာသူတမားလုပ်ရရတဲ့ကျုံမြတ်ကိုဖြတ်စားဖက်စားလုပ်တာတဲ့နားပေါက်တယ်ဆိုတာသတင်းကားရောက်သွားတာကြင်ကြဆိုတာအလောက်တိုင်းဒီကြမ်းကြီးပဲတုံတုံလေးခံလုပ်တိုင်းလို့ပြန်ကြလို့ပေါ့ရဲ့
မနှောဆိုတာစိတ်ထားအောင်မနှောလို့ခေါ်တာနော်။မျက်စောင်းလို့ဆိုတာမျက်နှာမူကရှိတဲ့မဟုတ်ဖက်ဆောင်တာတလွယ်ကုန်နော်တလွယ်ကုန်စတယ်။ဖက်ဆောင်တော့တဲ့တယ်ပေါ့သူဆောင်းဆောင်းနေ။ရာရုပ်ဆိုရာလမ်းလျှောက်ရာစင်းလျှောက်ပေါ့။ဉာဏ်ကြီးစားဆိုအလုံးမဲ့မြတ်ရည်လို့ဉာဏ်ကြီးစားလို့ခေါ်တာပေါ့။သင်္ကန်းသာရဆိုရင်ကတော့ကြည့်ချက်မှာအတာရလို့လည်းလောဘဒါနည်းရဲ့သဘောပါပါပေါ့နော်။ပြီးလို့ရှိရင်အတ္တကြီးလာတဲ့မြဲ့တွင်စိတ်မနှောပေါ့။ဒါရီနားလေဒီစလာရဘို့ဇလန်းစီရတာဟာဒီမှာဖြစ်ပါတယ်။မယောင်ရဲ့နိုင်တဲ့လောဘစိတ်ကိုထင်ရှားပေါ်အောင်ဆော်ပြထားတယ်။လူရဲ့လောဘစိတ်ကမယောင်ရဲ့နိုင်။အဲ့ဒါကြီးကိုပေါ်အောင်ဆရာကြီးတော်လာဆွေကဒီဖွဲ့ပြထားပါတယ်။ဒီမိမရတော့တော်လာဆွေဇာတိကိုဖော်ပြပါဆိုပေါင်းတယ်လို့လည်းသူပင်ရောဇာတိဖြစ်တယ်။တော်လာဆွေရဲ့မြင်ရင်းကတော့ဥချင်းမောင်ခေါ်ဥချင်းဆွေဖြစ်ပါတယ်။တော်လာဆွေမိဘတွေကတော့ဒေမကြီးဥဖိုးဆယ်နဲ့တော်ရင်ပါဥပုစေနဲ့တော်လှန်ရင်နော်တော်လှန်ရင်ဒါဒီကချင်းစုံပို့နော်တော်လှန်ရပို့နေနော်တော်လှန်ရဖြစ်ပါလေနော်အမေကတော့စီတာဘောလေးသက်ကလည်းပို့အောင်မလဲတော့ရှုမှမစင်းမှာမြည်လိဝတ္ထုလိုမြေစာတကြီးလောက်ပါတယ်ဝင်ရလာတယ်ဆိုရင် brandy တကြီးဝတ္ထုလိုနဲ့စာပြီးလောက်ပါဝင်ရလာတယ်။နောက်ဘောဆက်ဝတ္ထုလိုဆက်ဆောင်ရမှာချင်းစားတဲ့ဆက်ဆောင်ရည်ဘူးလဲဆိုဖြတ်စာကျော်စံကိပေါ့ဒီဆွေ။နောက်ဘောဆက်ချင်းစားတဲ့ဆောင်တော့အခုပေါ်ပြပါရတဲ့နော်။ရန်အောင်ရန်နာဘောနာချက်တကိုအမြင်ရရနာမခင်နေစီပပလေးအဲ့ဒီချင်းနေတဲ့အားကိုရေးလို့ရပါတယ်။ဒါကလည်းတော့ဆရာချစ်ကြည်စာရေးဆရာခီးတဲ့အဖြစ်မြန်မာနိုင်ငံရဲ့ဇာတ်ကလေးဆိုရင်သူရဲ့အမြင်နဲ့အရှိတမီနိုင်ငံကိုတွားရောက်ခဲ့တယ်။တော်လာဆရာမီးစာပေရိုက်ကိုထူလာမဆိုထူပြီးတော့ပြစာပေထုတ်လို့လဲဆိုရင်တော်လာစာပေရိုက်ကိုထူလာပြီးတော့ဆောင်းနေထုတ်ခဲ့တယ်။တော်လာဆရာမီးကတော့မဂ္ဂဇင်းကိုထူလာမယ်ဆိုရင်ထုတ်လိုက်လို့ဆိုအဟိမဂ္ဂဇင်းကိုထုတ်ဝေခဲ့တယ်။တော်လာဆရာစာပေပြင်နိုင်စီရတယ်စာပေပါရဲဆိုဘွားလို့ဝတ္ထုလိုပေါင်းချုပ်ဖြစ်တယ်။ဥပညာစာပေစုရတယ်နော်။ဥပဒါစာပေစုရပါလေဆိုတဘာလို့ရဲ့တန်ဉာဏ်ကိုဝတ္ထုနဲ့ရရဲ။ဥပဒါစာပေစုရတဲ့စာအုပ်လောက်ကဤလောကမြင်မီကိုစာအုပ်နဲ့ရရဲ။တော်လာဆရာဝတ္ထုတွေနဲ့ဤဝတ္ထုတွေရုပ်ရှင်ဖြစ်ကိုရပါတယ်ဆိုဘုံတော်ချက်တစ်ခုရဲ့ကိုဘခန္ဓာရုပ်ရှင်ဖြစ်ကိုရခဲ့တယ်။တော်လာဆရာဘုံလုံးပါတဲ့စကားကပါလေဆိုရင်အတန်တရလေးလုံးဖြစ်တဲ့နာဘောတည်းရောင်းရဲ့ရုပ်ရှင်တကားကိုဖော်ပြလာရဲ့ကလာလို့မင်းဧည့်နဲ့အခေလေးကဖတ်ဆက်ကလကိုချင်းကင်းချွေနဲ့ဇာတ်ဖန်စီနောက်ပေါ်မှာဒါရီရဲ့နေပြီးမှဒါရုပ်ရှင်တကားဆိုရင်ချက်ကြီးကဒါအုပ်ရေးလို့ရတယ်နောက်ဒီကဲ့ရေးလို့များမှာစာရေးလူကမြင့်ကြီးပဲချက်တယ်ဘုလူတွေရေးသားတယ်လို့ထင်တယ်အဲ့တော့စာရေးလူတော်ရာရှင်ကလူလောကလောကကြီးရဲ့သူ့ထက်မှာအကာရလို့ပဲလောကအတ္တကြီးလာတဲ့လူအပင်စိတ်ဝင်သောအဲ့ဒါကိုနားလေသိရှိလို့ရဲ့။ဒါကဘုရင်ဘုရားရဲ့တဲ့လောဘစိတ်ကိုထိရှားပေါ်နေအောင်ဒီကထားနေမယ်ဖြစ်ပါလေ။ဒါဘုရားကသူ့မှာတဲ့ဥသဘောသဘာဝကိုဘယ်လိုတွေ့ရလဲ။ဒါလည်းလည်းကစာရေးဆရာကြီးတော်ရာဆွေဘုရားကသူ့မှာလူရဲ့ဉာဏ်သဘာဝပေါ့နော်။အဲ့ဒါကိုပုံဖော်ထားတဲ့စာတုံးဖြစ်တယ်။ဒါဘုရားရဲ့လောဘအတ္တစိတ်ကိုဟာတာလေးနှောင်းပြီးတော့တင်ပြတာကမယောင်ရဲ့နိုင်တဲ့လူတို့ရဲ့နော်လောဘနော်လောဘလေးဖြစ်တယ်။လုံးလောဘစိတ်အဲ့ဒီလောဘစိတ်ကိုသင်္ချာပေါ်လာတာသိမြင်သိခဲ့တယ်။နောက်ဆရာတော်လာရှင်ဟာဓာတ်တော်ကြီးအောင်နဲ့ဓမ္မဘုရားတော်နဲ့ညောင်းနဲ့တရုတ်ကလေးရောက်ပြီးရဲ့ဓမ္မလေးရောက်ပြီးဝဲတယ်။နောက်တော့ဘုရားကနောက်ဘာရောက်နေရောင်းနဲ့နောက်အဲ့ကလေးဆက်ပြီးသူပြီးသူတောင်းလို့ဘုရားတော်ကနောက်ဆုံးဓမ္မဘုရားဆက်တော့နဲ့ပုံသွားရဲ့။အဲ့ဒီရင်းပြန်ပြီးတော့ဆရာကြီးထံလာပြီးတော့ဝင်းဒီကရန်တွေ့ကြတယ်။အဲဆရာကြီးရယ်နောက်ဆုံးအားလုံးကိုပတ်စံလေးပြန်ပေးလိုက်ရဲ့အဲကြည့်စီလဲပြန်ပြီးတော့ဒါပေမဲ့လည်းပတ်စံပြန်ရတယ်မယ်နည်းနည်းလေးရတယ်ကမကျေနပ်သေးဘူးလေဒါဟာဘုသောသွားပါမယ်ဖြစ်တယ်နောက်လူဆိုတာတော့ဘာလားဖြစ်တယ်နည်းနည်းရရင်များများလူချင်းနဲ့များများရတယ်အောင်မြင်ချင်တာရရင်လူတွေဥပစီဆိုတာကလည်းလူဝင်ဖြစ်တယ်နောက်ကရရင်တိတ်ညာလည်းမရှိကြဘူးကိုကနေသူများသွားပြီးတော့သူများများပါရင်မနာလို့တတ်ကြဘူးနော်ရောင်ရဲလို့သိမရှိကြဘူးမိမိကိုကျိုးဆိုတဲ့အတောင်ပဲရှင်းနေရတယ်။လူရဲ့တောင်းတနိုင်တဲ့လောဘကိုပေါ်နေအောင်အင်ကြခါခြင်းဖြစ်ပါတယ်။
။နောက်ဝိတုပစ္စည်းတန်ဖိုးဆိုတာမှတ်မောပြောမိမိရဲ့တန်ဖိုးကိုမိထားတဲ့ကြတယ်ဒါဟာလူ့သဘာဝစရိုက်ပေါ့နော်။ဒါလေးကိုလည်းပေါ်နေအောင်ကျေပေါ်ထားပါလေတဲ့။နောက်လူ့ရောဟုလို့အဲ့ဒီလေးကမြင်းမြင်းခံစားနေရတယ်ဒါဟာသာရမီရဲ့စိတ်ကြိုက်ခံစားချက်ပေါ့နော်။ဒါလည်းဒီသားလေးဒီပုံလေးကိုခြေခံပြီးလို့ရပါတယ်နော်။နောက်နံပါတ်လေးကလူ့ရောလူ့ရောဟုလို့ကမြင်းမြင်းခံစားရတယ်တဲ့။အဲ့ဒါလူ့ရောဟုလို့ဘုရားလိုက်ကစားရေးဆိုင်ကြီးတော်လာဆွေးသားရဲ့ဒီတော့ကနေမြေဝတ္ထုလိုဘောင်ကြောကနေကောင်းလုပ်တာကအဲ့ဒီလိုဘောင်လိုကို1980ခုနှစ်မှာဒီဝတ္ထုနဲ့ပဲအမှုသားစာပေသူစုခဲ့တယ်။အဲ့တော့ဝတ္ထုမှာဆရာကြီးတော်လာဆိုရင်ဓာတ်တော်ကြီးရောင်းနေတမန်တော်ကောင်းကောင်းနဲ့ရောင်းနေသူကလေးတော့ပေးနော်ဘယ်လိုကလေးတော့တောင်းတော့ပေးလိုက်တယ်။နောက်တော့ကငါဆက်တယ်ပေးလိုက်တယ်။နောက်တော့က6000ဆက်တယ်ပေးရဲ့အဲ့လိုနဲ့ပေးရဲ့နောက်ဆုံးတော့13000ဖြစ်သွားတယ်။အဲ့ဒီလိုကြတော့4000 5000 6000ခမားကြီးကဆရာကြီးရှာမှလာပြီးတော့ညံ့ပေးတာနော်ရည်ရည်ကဆိုရှာတယ်တော့ရည်ရည်ကဆိုရှာတယ်ဆောင်းမလေးကြံလို့နော်ထပ်ပြီးတော့လောကကြာတယ်ချီတော့ဒါကြောင့်ဝေလူကအလုံးကျင်းတဲ့ဖို့ပဲပတ်စံကုန်ပြန်ပြလိုက်တယ်အလကားပြလိုက်တာအောင်နည်းတဲ့သူကစကားများလာကြတယ်အလကားရတာမှလည်းသူငယ်အိမ်မှလည်းဖြစ်ကြကုန်တယ်လေအဲဇလန်းကျင်းတာတော့ဒီပေါ့နော်အဲ့ဒီဇာတ်မှလူတော်ဟိုမနော်လူစရဲ့ကိုပြည်ပြင်းစွာတွေ့ရတယ်တဲ့လူဆိုတာလောဘကြီးတယ်ရလိုမှုများတယ်မိမိသာအတားရလိုတယ်အကြမ်းကားထဲတာချင်ကြတယ်အလကားရတယ်တော့သွားဖြည့်ကြည့်ဆိုတဲ့စကားတိုင်းပဲအဲအခြေအကျိကမဆန်အောင်ပြန်ပေးလိုက်တာတော့4000 5000 6000ရလူတွေက10000 13000ရလူတွေကိုနာမှုဖြစ်ကြတယ်အဲ့တော့ညီများကိုရှိလို့ထင်ပြီးတော့ရံခဲ့ကြတယ်လေအဲ့တော့လူဆိုတာတင်းတယ်ရံရဲမှုမရှိတဲ့ဘဝဖြစ်ပြီးတော့ညီများတော်တော်များများမှာအကြောင်းတော်များများမှာလည်းအဲ့လိုတွေ့မြင်တတ်ကြရတယ်ညာတောင်မှုစာနာမှုရံရဲမှုအနည်းငယ်ရှိကြဘူးအဲ့ဒီစိတ်ထားကြီးဟာအစင်မပြင်းဒုက္ခရောက်တတ်တယ်ဘဝဘစိတ်ဟာလူကိုအနည်းငယ်ဖြစ်စေတယ်ဆိုတော့စဉ်းမြင်မိပါတယ်အဲ့ဒါဆရာကြီးအားလုံးဒီကောင်ကပတ်စံလေးပြန်ပေးတယ်အလကားပေးခဲ့တယ်လည်းအလကားရအောင်နည်းတယ်အလားများတယ်နဲ့လောဘဆိုပြီးဖြစ်လာကြတယ်ဒါလည်းဆက်စုပ်ဖို့ကောင်းတယ်ဘယ်လိုဆိုင်ရကောင်ကိုညာရှိစေရဲ့ဒါပြင်ဆရာကြီးတော်လာဆိုပြီးဟာတရောဖြင့်ရေပွက်ထားလို့နေရတယ်ဟာတရတာကိုခံပါတယ်နော်ဟာတာဟာတရစနော်ဆိုမှာမှာဟာတာအဲ့ဒါဟာတာရတာကိုခံစားရတယ်ဒီဝိတ္တမှာလူရဲ့လောဘကိုပုံခေါ်ထားပြီးတော့ရလူလုံးကိုကြီးပါလာတဲ့လူတွေရဲ့အသွေးစိတ်လိုလည်းတော့ကိုခင်ရပါလေ။ဟာ။ဒါပေမဲ့တော့လူရဲ့စိတ်ကအလွန်ဆန်းကျင်ဆိုရဲဆိုလို့လူနောက်ဝိတ္တကိုအခြေခံပြီးတော့မှဆွေးနွေးပါဒါသာလို့ဆွေးနွေးရတဲ့အင်စာပေါ့နော်။ကဲငါရောချက်ချင်းမပေါက်တာဝန်တော်ကြီးလည်းငါတဲ့ဒီမောင်စရဒီမှာပဲတဲ့အင်းကသတင်းစကားချက်တဲ့အင်းချက်ချင်းရောက်သွားတယ်လူတိုင်းရဲ့ရေးပဲနဲ့ချက်ချင်းသာပေါက်လို့ပြောရင်းပြထားရဲ့အတွက်ဝန်တော်ကြီးလည်းငါမြောက်တယ်ဖျားကညံတက်ဒါလည်းဝန်တော်ကြီးလည်းနော်ဒီမောင်စရဒီမှာလည်းလူကလူကြီးလူကမျိုးစုကမတရားလုပ်တယ်လူတိုင်းရဲ့ရေးပဲနဲ့ဖျားကညံတက်ဆိုပြီးတော့မှတော်ရေးပြထားရဲ့အတွက်ဝန်တော်ကြီးလည်းငါမြောက်တယ်လူလူလမ်းလိုက်တယ်ဒါလည်းဝန်တော်ကြီးလည်းနော်ဝန်တော်စရဒီမှာဓာတ်တော်ကြီးဝင်တဲ့မျိုးသမီးတွေလူရင်းဆန္ဒထွေပြားလာတဲ့အတွက်လက်တို့တော့ဖန်ပြီးလုံဆောင်ပေးနိုင်ရင်မရှိလို့တိုင်းရနေပေမဲ့လူလုံးလမ်းလိုက်နိုင်ကြဝါးပြီးတာရဲ့အတွက်ဘာမှမဖြစ်ပါနဲ့။တော့လူရဲ့ဆန္ဒလေးများပြားလို့လက်တော့ဖန်ပြီးလုံဆောင်ပေးနိုင်ဘူးလို့ရေးတယ်နဲ့လူလုံးလမ်းလိုက်နိုင်ကြဝါးပြီးလို့ဆွေရည်ရည်မတင်တဲ့ဘဝကိလေသာပဲ။လူလားဆက်ကြည့်မှာကာဆွေရည်တဲ့ဒီကလုံးဟာဆွေမျိုးတော်ဆက်တာကြများလို့တိုင်းရနေပေမဲ့ဆွေရည်ငွေမကင်းလို့ကြဝါးပြီးတာရဲ့အတွက်ဘဝကိလေသာများပါလေ။ကဲဆွေရည်ဒီနေ့ဒီလိုနော်လည်းပတ်သက်တဲ့ဒီလိုဒီပါရီဒါဆိုရင်အပိုင်းနှစ်မှာဒီပိုင်းအားလုံးဆက်ဖို့ပေါ့နော်ဆရာဒီလိုဒီပါရီ